ားနဲ့သမီးလေးနဲ့နှစ်ယောက်တွေ့ပြီးတော့ဗောနော်လို့ပွဲတက်တဲ့ပုံစံမျိုးလေးပေါ့ဟုတ်ကဲ့အဓိကကတော့ तू အစင်မကြောက်တတ်တဲ့ဟာဆိုအစင်ပြေတယ်ဒါမဲ့အဲ့လိုစင်ပေါ်မှာ तू စော့မှာပဲဆိုရင်ရတယ် तू အစင်ဆိုတာအပြော်တော့လေအဲ့လိုဆိုအဲ့ तू နည်းနည်းတော့ပြောထားရတယ်မစော့ရအောင်နော်လို့စော့ရင်ပြန်စင်းလာမိမိနဲ့တွေ့ပြီးတော့ပြောတော့ကြောက်နေတယ် तू သမီးလေးက3နှစ်နဲ့6လကွယ် तू အဲ့လိုကင်မရာမကြောက်တတ်ဘူးပြီးတော့ तू ကြီးလန်ဒရိုက်တာလုပ်မယ်တဲ့ဖရဒါလုံးမယ်ဗျအချင်းဆိုရတာကြအရန်မောတယ်တဲ့အမေကိုကြည့်ရတာမောလို့မဆိုချင်ဘူးဗျသူ့ဖေလိုမျိုးပေါ့နော်ဟိုဒရိုက်တာလုံးရင်ဟောက်ဝဟဲရတယ်ပေါ့သူကလူလူဆရာလုံးရတာဝါသနာပါတယ်အဲ့တော့သူဒရိုက်တာပဲလုံးပါတယ်အမကတော့အနုပညာတိတ်မလုံးစေချင်ဘူးဘာဖြစ်လို့အနုပညာကလေစိတ်ပါပါမပါပါရီရပြုံးရလုံးရတယ်အလုပ်ဆိုတော့ तू ကနည်းနည်းလေးလဲ sensitive ဖြစ်တဲ့စိတ်ဓာတ်ကလေးရှိရခါကျတော့သူ့ကိုတာမန်ပေါ့ဒီလိုမျိုးတကယ်ဟိုစာပေနဲ့ပတ်သက်လို့တော်တဲ့အမျိုးသမီးကောင်းတယောက်ဖြစ်စေချင်တယ်အဲ့လိုပေါ့စီးပွားရေးသမားပဲဖြစ်ဖြစ်ထူးချွန်ထမြတဲ့ main ကလေးပဲဖြစ်စေချင်တယ်အနုပညာတော့မှန်တိုင်းပြတ်မလို့စေချင်ဘူးဟာအဲအဖေရှိရင်အဖေကတည်းအမေမရှိရင်အဖေနဲ့နေတယ်အမေရှိရင်အဖေနဲ့မနေဘူးဒါအဲ့လိုမျိုး तू အဆင်ပြေအောင်နေတတ်တယ်အဖွားတွေရှိအဖွားတွေနဲ့နေရဆိုတော့အဆင်ပြေပါတယ်နေရာလုံးတော့တူတူပါပဲဟုတ်အမကအဓိကပြောချင်တာကတော့အမသမီးလေးကအဲ့လိုမျိုးပေါ့လူကြီးတွေ့ရင်လူကြီးမှသိအောင်အဲ့လိုမျိုးပေါ့ကိုထက်ဟိုငယ်တဲ့ကလေးဆိုလည်းအဲ့လိုအနိုင်မကျင့်ဘူးပေါ့နော်အဲ့လိုမျိုးဖြစ်အောင်အမအမြဲတင်ပေးတယ်ပြီးတော့သူလိုချင်တာထက်အကျိုးတင်ချောင်းတင်ရှင်းပြပြီးဘာကြောင့်သူမရရလဲဘာကြောင့်ရရလဲဆိုတာရှင်းပြအမြဲတမ်းအဲ့လိုတစ်ခုခုပေးရင်ကျေးဇူးတင်ပါတယ်ပြောရမယ်သူများကိုထက်ငယ်ရင်ကိုထက်မရှိဘူးဆိုရင်ပေးရမယ်စိတ်ဓာတ်မျိုးတော့သူ့ကိုသွင်းမိထားတယ်အလှူတွေပါတယ်သွားရင်သူ့ကိုယ်တိုင်ကိုပေးခိုင်းတာပေါ့အဲ့လိုမျိုးလေးတော့လုပ်ပေးဖြစ်တယ်ဟုတ်အခုအနောက်တက်က၄နှစ်ခွဲ၅နှစ်ထဲမှာပေါ့ဟုတ်သမီးကြောင်း total မှာတက်တယ် brain works မှာဟုတ်အဲ့လက်တော့ကတော့အမနေရီသွားဆိုပြတဲ့တောင်ကြီးမန္တလေးပြီးရင်အခုနှစ်ပြင်မနာနေချင်းရှိစုပွဲပေါ့နော်ဆိုမယ်ဟုတ်ကဲ့ပြီးသွားလို့ရှိရင်ဟိုဘုံစီရတော့ပွဲဆိုမယ်အဲပြီးသွားလို့ရှိရင်တော့ဂျားထဲမှာအမရဲ့အခွေထွက်ဖို့အမလုပ်နေရပေါ့နော်ဒီတို့ဆိုတဲ့ title လေးနဲ့တို့ series ပေါ့အဲစရုပ်ထားမြောက် series ပေါ့အဲ့အားလေးကဒီလလည်းပေါ့နောက်လလည်းထဲမှာထွက်ဖို့ရှိရဟုတ်အကြောင်းရတော့ပေါ့ပေါ့ပါပဲညီမအရန်ကြီးတော့ဖွဲ့နှဲ့နေရမျိုးတွေတော့မပါတော့ဘူးပေါ့နော်အရင်ကတော့မဖွဲ့နှဲ့တော့တခြင်းနေရလေးပဲပြလို့ဆိုအမအရန်ကြီးဖွဲ့နှဲ့တာမျိုးကြတော့အရှိမလည်းအများကြီးဆိုခဲ့ပြီးသွားအမပရိသတ်တွေအစ်အဆန်းဖြစ်မဲ့ taste တမျိုးခြားပြချင်တဲ့အခါကျတော့နည်းနည်းလေးဘယ်လိုပြောမလဲဒီခစ်အမြင်နဲ့ပို့လိုက်ဖက်မဲ့တခြင်းမျိုးလေးရွေးပြတယ်ဟုတ်ကိုဆိုတာအတိကတော့အမပရိသတ်တွေစီအမအရောက်ပို့ပေးလိုက်တယ်ပေါ့နော်စာဆိုလို့ရှိရင်လည်းတရားနဲ့တရားကပေးကြတဲ့အခါကျတော့တို့ဆိုပြီးရည်ညွှန်းပြီးပေးတယ်အခုအမခွေလေးတွေအမပရိသတ်တယောက်ချင်းစီကိုတို့ဆိုပြီးရည်ညွှန်းပြီးပေးတဲ့သဘောမျိုးလေးပေါ့ဟုတ်အဲတရင်ကျုပ်ကအခုပြင်မနာထဲမှာရှိတယ်အမတို့ဒီတရင်ကျုပ်ကလည်းမြမယူရရင်ကျေးမှုရပြောကြပါကြတယ်မုတ်တွေစားကြတယ်မိသားစုတွေခရောကြတယ်ဆရာသမားတွေကိုခရောတယ်ပေါ့နော်ပြင်မွေးရမြေတွေပြန်ကြတယ်ပေါ့ဆိုတော့အဲဒီလိုမျိုးပွဲခန္ဓာလုပ်နေတဲ့အချိန်မှာကိုရောစိတ်ပါချမ်းသာချမ်းသာပါစေဘေးရန်ရဲကင်းရှင်းပြီးတော့အဲကိုလိုချင်တဲ့ဆန္ဒတွေပြေဝပါစေလို့စတားမိပါတယ်ဟုတ်